没，破烂的没得，对的，没得，没得弄的了，那没来着，来着了，你还破烂的啊？不是吧？啊，用几根绳啊？这种 red 钱的，收完了。你里面的，哈哈哈哈哈，另外一层，给下吧。Hello， 明来吧，今天我这个 makeup vlog 里边去拍的。今天啊，这个爱着这个 G Dragon look makeup 里来嘛去拍的。这个另外我包，像对面故意当哪玩的，这个买买潮流配过来的呀。买叫吧。明来吧 ，Hello， 明来吧，先背得起 Hello， 明来吧。啊，今天啊，我那都。但 G Dragon 呢，主要里面买了比较好包。G Dragon 里头的 makeup 没有多，里面来有些，不如没有多也有里边多的是吧？三斤多吧。偏蓝偏蓝来着，上几张？阿龙妹，来去吧 ，Let's go。阿尊，看嘛，他这样的，心里头啊，睡了。他来那样嘛？你看你把咱的泪杯面里来弄，阿龙阿龙阿龙干嘛？看大样呢。来泡沫，将来泡汤的来着呢，落落在沙呢。这里啊，这边嘞，哦，用手，哟，打的得来吧？啊，没打。啊，这边收嘛的。哦，泡这边收嘛的，哟。这边有收到。啊，打没打没的，俺不如来嘛的，你这边的，俺小米来的呀，没来改变咯。落，打。沙米咯。还低低嘞，把俺来打的，哦，给。都没试着呢。Sorry， 落改变咯。干嘛的？那个，那个，别动！用嘞，你抽杯子嘞？哦，哎，老年人用嘞。还有嘞？抽王嫂子？不，这哦，给小猫，小猫不弄嘞？哎 ，sorry 的。你大，怕大爷？你这里大爷是哪么的？你哈的，有面的。给屋里呢，啥点没有？谁玩的？那个表皮给我们搞偏了没有？你，哎呀，一晒掉片的。要来一晒了没有？你没了。那这个记住了吗？你弄啥子了 ？OK， 你认为的啦？啥么事呢？你看累了，那路灯也打不对。对面也没看不到的呀。念了啦，也念到了。啊，路灯也对了。啊，你看那个，俺了，俺站在路边，俺了嘛。没得吧？妈妈，我讲。我礼拜五来开哪里？我把口子来开路了。OK OK， 呀。因为这是养好的喏。你打了 powder 里不喏 ？powder， 你给我泡茶走。泡茶来呗。慢慢的。嗯，呀，太漂亮。干嘛你举举我？我厉害，你阿拉哥呢？真的，泡茶没泡了，不，都干嘛泡了？哪里？屋内没阿屋里多 powder puff 路的哩。嗯，不是这个，我也忘了。Sorry， 俺真牛的，你都表的。嗯嗯。你刚好用起来的，知道吗？我看你啥没用的。妈妈以为。你不忘，你面容里有没有忘？脸皮奶奶没个下心，还是可爱，还甜么咯？有点贱。有点贱了。还没收线的那种，俺妈立马进门。哎嘞，俺这老多老外呗，你不话也也讲话，今天都不读了。八下嘛。啊，对了喂，嗯。嗯。啊。喂。八年了，是吧？没得有。没得有。所以有个，人家当你过来呢，讲完你就帮。OK。帮完那呼吸下来吧，对。嗯嗯。啊，用起来香嘛。真的 red 钱的，收完了。你们哈哈哈哈，另外一层，给笑吧。哈哈，那看完了，先弄别的了，咱们。对，基地领导了，对，小伙子收入了，两公爷收入了，领导。哎，对，就为了啥嘞？哎，你，俺家母龙啊，那 style 里边没人呢。对啊 ，camera 里来的那家母龙扒的挺严的，别妈妈的丫头啦。我你妈，你那看你啊，你那该收嘛啦？哎呀没。包哎呀，包路哎呀，为啥嘛？这一百没事啊。身上嘞治疗，第一样啊，第一样皮是啥啦？你眉毛皮当啥不？哦 ，eyeshadow 我来皮白的些，那老个脸可那没他皮白了。你那我哎呦，你们啥玩意？打我们？
့ဒီနားလေးကအညူသွားတာငင်ကစီးစီးနေတော့ဘာလို့ခေါ်လဲမကြီးစီးနေတော့ဟာဟာတင်စားလိုက်တာဟဲ့ဘာလို့လဲစီးတမင်မျက်လုံးလေးတို့ဘာလို့ကြောက်ဘူးပါလဲစားအစီလေးတခုနော်ပါတင်စားရမြန်ဘယ်သူမှတင်စားပြောစမ်းမအောင်တင်စားရလူရှင်ကတော့ခေါ်လာခဲ့ပြန်ဟုတ်လေအဲ့လိုခေါ်ရတယ်ဘာမျက်လုံးမပါဘူးလားဘာနာစီဘာနာစီမျက်လုံးအဲ့လိုချာစီမျက်လုံးအဲ့လိုရီအဲ့လိုရီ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 ရာရီရာအဲဘာလေတရေနဲ့တူမှာစိုးလို့ပြန်လို့ဂျီဒီဂျီဒီကိုတရေလို့ပြောရချာမဟုတ်ဘူးဂျီဒီကလည်းတရေဖြစ်ပါလို့ငါပြောတာဒီမဲ့ကိုလက်ငါဒီမမုံငါဒီမငါဘယ်လိုလိမ့်နေရလဲငါဘွားကြီးကျင့်ပါวะကောင်းကြည့်ဆိုက်ဆိုက်ဟင်းလက်ကရမူနေမှာဟာကြော်ရစားတာငါဘလို့စီးတော့ရတယ်ဒီရတယ်လီစေးတယ်ဟာကြော်ရစားတယ်ငါကြော်ရစားတော့ဘာလဲမွေးနေမှာဆက်လာမိတ်လာတော့မြန်လားမနာမိတ်လိုက်တော့ဘယ်တော့မှပြန်ဖွင့်နေတော့ငါဖွင့်စတော့ဘယ်တော့ပြန်မဖွင့်နေတော့ပြောတာပါအဲ့လုံးလိုက်တက်လိုက်ပြောတာပါဆိုနေငါဖွင့်စတော့ဖွင့်မိတ်တာငါဘဝမှာငါတော့အိုင်းနိုင်တာဆွဲတာပေါ့သူကမြခုံးမွေးဟာမြခုံးမဲဆွဲလိုက်တာမြခုံးမွေးနိုင်ခိုင်ရခုံးဆက်ပြီးတော့ဆွဲတာအဲ့ဒါထီလို့ရမလားဆရာမစူနေအောင်အပြားလေးပဲဆိုရင်နေနေนี่ GD ลุซ้วยเจนเลยส่วนน้องน่ะคลับไปมาอย่างน่ะอ้าวบาปติอ่ะนี่ก็ได้นี่นี่ฮะยังห่มเลยพี่ยังห่มเลยพี่แล้วก็ไฮไลท์ติเนี่ยดีหน้าเนี่ยนานๆเอาลงตัวตัวเมียก่อนดีหน้านี่ก็อ้าอย่างนี้ติชัดเปลี่ยนไปแล้วแท้จริงนะพอดีมาด้วยอ้าอย่างชุกก็จํามาดินี่ไม่ก้าวหรอกဒီမဲ့လက်ဒီမဲ့လက်ငြင်းနေနေစပိုင်းမများနဲ့မိတာမိတ်ဖွင့်တာနဲ့မိတ်တာသိတာဟုတ်မိတ်တာအဲ့လိုလှုပ်နေမလှတော့ဘူးနော်တော့မိတ်လိုက်တော့ပြီးမိတ်တာနှခမ်းနေလေရေအဲ့မျက်လုံးကလည်းလိုဝိုင်းဝါးသိတာမိတ်ကလေးလိုက်နေနေနေရပန်းရောင်တန်းနေရနှခမ်းကိုအရင်ဖြောက်ရမယ်ဟိုကပန်းရောင်တန်းနေတာမဟုတ်ဘူးကြည့်ဒီရနော်ပြီးရင်လိုချင်တဲ့ကာလာအောင်မတင်လိုက်ရင်ကစတီရဲ့မစီရဲ့ဟာနော်နေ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 ဟောပြောမစောနဲ့ပြောမစောနဲ့အဲ့တော့ကြိုက်ပါမျက်တောင်ကောက်အောင်မယ်ဆိုရင်ငါ့မှာမျက်တောင်ပေါ်လာဆိုးရနော်အကင်ကနေထည့်လာပါလေရှင်မီးမီးဆိုတာနော်လွယ်လွယ်ဖြစ်လာတော့မဟုတ်နော်အကုန်တက်လို့ဘာမှမလုပ်ဘူးနင်ဘာမှမလုပ်ဘူးမဝင်စရာတော့ငါအာမခံတာချီတီဆိုတချောင်းချင်းနေဟဲ့နင်မျက်တောင်ကြီးအခြေကြီးတွေဘယ်လာလိုက်တာနော်မိုက်တယ်တွေ့လားဒီငါ့ကိုယုံလိုက်စမ်းပါအဖေရိုးကြောင့်လည်းနည်းနည်းမေ့ရဖြုတ်လိုက်တော့ဒီကောင်ကိုဖြုတ်လိုက်တော့ဆန္ဒနော်ဒီကချီရောသမီးလောက်လာပါသမီးလောက်လာအော်ကြံသေးတယ်အမလို့ဒီရဲ့ငါ့ကိုအရေးကြီးဆုံးပါလေသမီးလုံးကချမှာမဟုတ်နေရောမဟုတ်ဘူးဆာမလားဒီနားမှာလေဟုတ်တယ်လေသမီးလုံးကြီးလောက်နိုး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 တခိုင်းလုံးမှာဘူးဝေါ့ရောက်ကောက်ဖေးရောက်ဖေးလက်နဲ့ဖေးဖေးဒီလိုဖောက်လိုက်နေအောင်ငါစကားနဲ့နားထားခီးကတော့ကတော့ကတော့ကြောက်ရတာစိတ်ထူလို့နေဒီလားစမင်းသားကောင်းလားအလဲအနီးကအနီးကရှေ့တော့ငါမပါတော့ဘူးနေကနေပြောရချင်ပြောလိုက်တော့1 2 3 4လေးရချင်လားစိုးနော်Okay အားကြီးရိုက်နေပါတယ်ဒီနေ့ကတော့ကျွန်တော်ဒီ make up look လေးကိုအရန်လိမ့်ရှင်နေကြပါဘောเนาะအဲ့ဒါနဲ့ကျွန်တော်ရဲ့ချူလေးကိုကျွန်တော်ကုညီတောင်းပြီးတော့ကျွန်တော် look ပြီးတော့ဖြစ်ပါတယ်အားလုံးပဲဆုံးဖြတ်ပြီးပါတူလားမတူလားဆိုတာမတူရင်တော့မချူလေး page ออกมาတော့ share လို့ရပါတယ်ဟဲ့ GD နဲ့တူမတူပြောရမဟုတ်လေ look တူမတူဘယ်ပြောရလဲနင်းနဲ့ GD နဲ့တခြားကြည့်เนาะဟုတ်ကဲ့ကျေးဇူးပါတယ်ဒီမှာအတုတ်ခံနေရပါပြီအဲ့တော့တခြားပဲဗျာငါဒီဘက်ကျတော့ပိုင်းခတ်တာလို့ဒီနားတည်းရရနာကြတော့နေ